အားလုံးပဲမင်္ဂလာပါရှင်။အားကျွန်မအခုကားပေါ်မှာရောက်နေရဆိုတော့ဒီဗီဒီယိုလေးမှာကားမောင်းနာနဲ့ကားနဲ့ပတ်သက်တဲ့စကားဘဝတာအချို့လေးကိုသင်ပေးမှာဖြစ်ပါတယ်။အားကားကိုထိုင်းလိုဘယ်လိုခေါ်လဲဆိုရင် road ဆိုတာကားလို့ခေါ်ပါတယ်။ Khap road ဆိုတာကားမောင်းတီ Khap ဆိုတာကားမောင်းတီ Khap road ဆိုတာကားမောင်းတီလို့အသိပေးရပါတယ်ရှင်။ကျွန်မတော့ကလည်းပြောလို့ရတယ် Khap road Khap road ဆိုတာကားမောင်းတီကဲလမ်းမှာတော့တဲ့အခါမှာเนาะသူများတွေကလမ်းညွန်တဲ့အခါမှာဘယ်လိုမျိုးသုံးလဲဆိုတာထပ်ပြီးမှရှင်းပြပေးမယ်เนาะ Pai trong trong Pai trong trong Pai trong trong ဆိုတာကတဲတဲတွားတို့အဓိပ္ပာယ်ရပါတယ် Pai trong trong Pai trong trong Pai ဆိုတာတွားဒီ trong trong ဆိုတာကတဲတဲ Pai trong trong ဆိုတာတဲတဲတွားပါတို့အဓိပ္ပာယ်ရပါတယ်ရှင် Liao sai Liao sai ဆိုတာကပေကို꿰ပါ Liao hua ဆိုတာကညာကို꿰ပါ Liao ဆိုတာက꿰ဒီ Liao ဆိုတာက꿰ဒီซ้ายဆိုတာကပဲขวาဆိုတာကညာဟုတ်ပါတယ်ရှင်ဆိုတော့ Liao sai ဆိုတာကပဲကို꿰ပါ Liao hua ဆိုတာကညာကို꿰ပါအာကားမောင်းတဲ့အခါမှာရှေ့ကိုကြည့်ပါ Mong khang na Mong khang na Mong khang na ဆိုတာကရှေ့ကိုကြည့်ပါလို့ဒီလိုရပါတယ် Mong ဆိုတာကကြည့်ဒီ khang na ဆိုတာကရှေ့ကိုလို့အဓိပ္ပာယ်ရပါတယ်မောင်ခန်းနာရှေ့မှာเนาะရှေ့မှာကြည်ပါရှေ့ကိုကြည်ပါလို့အဓိပ္ပာယ်ရပါရှင်နောက်ဆုံးတစ်လုံးကကြတော့ Khap lot yang plot pai Khap lot yang plot pai plot pai ဆိုတာက plot pai ဆိုတာက andiyekin di baking di plot pai เนาะ plot pai ဆိုတာ andiyekin di baking di Khap lot yang plot pai ဆိုတာ andiyekin ဆိုတာမောင်းနေပါ baking ဆိုတာမောင်းနေပါขับรถอย่างปลอดภัยขับรถอย่างปลอดภัยอันเดียกินซอไปกินซอเมาเนบาลูกอธิบายได้ใช่โซรခုဆိုရင်ဒီကားနဲ့ပတ်သက်ပြီးမှကားမောင်းနာနဲ့ပတ်သက်မှအနေနဲ့တည်သွားပြီလို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကကဲပဲအထောက်အကူပြုတယ်ကြိုက်တယ်ဆိုလို့ရှိရင် like and subscribe လေးပေးတော့ပါဦးလို့ကြည့်ချင်ပါတယ်ရှင်နောက်ထပ်ဗီဒီယိုလေးမှလည်းနောက်ထပ်အကျိုးရှိရဟောတာလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အရောက်စီကကိုကျေးဇူးတင်တယ်ขอบคุณนะคะขอบคุณมากค่ะအော်မမေ့နေအောင်เนาะ Thai Scorpio ဆိုရင်ယောက်ျားလေးဆိုရင် Cup လို့ထည့်ပေးပါ English ဆိုရင် Kha လို့ထည့်ပေးပါရှင်